ဂျော့ရှုဝါဗန်ကိုဖင်ရပြီးဆရာကြီးအထာမလုံးနဲ့မျက်စိနောက်တယ်ဆိုပြီးဝေဖန်လာတဲ့မကာချက်အားလုံးပဲမင်္ဂလာပါဒီနေ့ပြောပြခြင်းတဲ့သတင်းလေးကတော့ဂျော့ရှုဝါဗန်ကိုဆရာကြီးမလုံးနဲ့လို့တည့်ဖြဲလာတဲ့အစ္စလမ်မက်ကာချက်ရဲ့အကြောင်းဖြစ်ပါတယ်မက်ကာချက်ကတော့ UFC မှာအကောင်းဆုံးဖိုက်တာပဲဖြစ်ပါတယ်UFC ရဲ့ဝိတ်တန်းနှစ်ခုချန်ပီယံလည်းဖြစ်ပါတယ်။လက်ရှိမှာတော့ဝယ်တာဝိတ်တန်းမှာမင်းမှုနေပါတယ်။ပရိသတ်အများစုကတော့သူကဘာဘုံမှာအကောင်းဆုံးဖိုက်တာလို့ထင်ကြေးပေးနေကြပါတယ်။သူကတော့မကြသေးခင်ကဂျော့ရှုဝါဘန်ကိုတတိပေးလာခဲ့ပါတယ်။သူကအခုလိုပြောသွားတာပါ။ဂျော့ရှုဝါဘန်ရေမင်းကိုမင်းပါကောင်းလဲဆိုတာတတိယအောင်မင်းကကံကောင်းလို့နိုင်တာနော်။အရန်ဖင်ရပြီးဆရာကြီးလုံးမနေနဲ့မင်းကပန်တိုကြပြန်လာရင်အရင်လိုကောင်းပြန်ဖြစ်သွားမှတိတ်ကြည့်လို့မရတော့ဘူးဆိုပြီးတက်ဖြဲသွားတာပါ။မာကာချက်ကတော့တော်တော်ဘဝင်လေဟတ်နေတာပါသူ့ကိုဘန်ကလည်းဘာမှလုပ်တာမဟုတ်ပါဘူးဒါကိုသူကအခုလိုတွေစော်ကားနေတာပါဘန်ကတော့လက်ရှိမှာနောက်ပွဲအတွက်ပြန်လေ့ကျင့်နေပါပြီဘန်ကိုအခုလိုပြောသွားတာကိုအခြားဖိုက်တာတွေကမကျေနပ်ပါဘူးမက်ကာချက်ကိုဒေါသတွေထွက်နေကြပါတယ်ဘန်ကလည်းဒေါသအိုးလေးမလို့မက်ကာချက်ကိုပွဲရှာလာမှာပါဘာတွေဖြစ်လာမလဲပဲဆက်ကြည့်ရမှာပါ